ဒါလည်း handmade လုပ်ထားဒါဆိုအကယ်ဒမီပေးပွဲတဲ့ကိုမနှစ်ကအတွေ့အကြုံတွေကမဟုတ်တယ်ပါဘူးမဟုတ်ထုတ်လေလက်သေးကဝတ်စုံနဲ့လိုက်အောင် customize ပေါ့နော်လုပ်ထားဆိုတော့မနေ့ကမှကားစီးလာတာအခုဝတ်စုံကမရသေးဘူး make up နဲ့စပင်တော့ပြီးသွားပြီဝတ်စုံကလေရင်စီးလာတော့လေရင်စီးလာမရောက်သေးဘူးအဲ့ဒါရောက်တော့မှကြည့်ရမှာကားစီးလာရဲ့လက်သေးရဲ့လေရင်စီးလာရဲ့ဝတ်စုံရဲ့ခဏနေရိုက်ပါတော့မယ်ဟောရောက်လာပြီပါကိုပေးလေးရအော်ဒီမလေးအဲ့ဖလိုင်းမောက်ဆောက်ရမှာဖြစ်ပါတယ်ကိုမျိုးမင်းဆိုရဲ့ဝတ်စုံကြီးပေါ့နော်ဒီထဲမှာအကုန်ပါတယ်လေးစီးလာတာကဝတ်စုံရောပဝါရောအိတ်ကောဖက်နှက်ရောအခုရောက်ပါပြီတော်တော်လေးတာပါဗဒပိတ်တာလည်းမသိဒီတစ်ခေါက်ကမနေ့ကပဝါတော့9ပိတ်တာလောက်ရှိဟုတ်လားအဲ့ဒီနဲ့လိုက်ရလိုက်ပါဒီမှာဒီအပြာရောင်နဲ့လိုက်ပြီးတော့သူ့ရဲ့ accessory တွေရပါကောင်မလေးရဲ့ accessory ရပါပြောင်းလဲသွားအောင်ပွဲတွေကိုမုတ်တယ်သွားမယ်ထုတ်လေးဒါလည်း handmade လုပ်ထားဒါဆိုအကယ်ဒမီပေးပွဲတွေကိုမနှစ်ကအတွေ့အကြုံတွေကမုတ်တယ်သွားဖို့မုတ်ထုတ်လေးမုတ်ဖတ်ထုတ်ချစ်စရာလေနော်ဒါပလဲလေးတွေနဲ့ handmade လုပ်ထားဒီနှစ်ကတော့ရိုးရိုးရှင်းရှင်းလေးပလဲတွေကိုပဲအဓိကပေါ့နော်ဟိုအေဂျင့်ကြည့်လိုက်မြင်သွားရင်စိတ်အေဂျင့်သွားမယ်ပုံစံမျိုးလေးရေထဲရောက်သွားမယ်ပုံစံမျိုးလေးပလဲလေးတွေရဲ့ကြောက်လေးတွေရဲ့ကိုမျိုးဆွဲ creation ရတော့ဒီရွှေကနုတ်ကလေးပေါ့အပြာနဲ့ပလဲနဲ့ဒီနှစ်ဝတ်ချင်တာလေးပေါ့အဲအကုန်လုံး short ထားရိုးရိုးရှင်းရှင်းလေးပါနှစ်တိုင်းပဲ Academy ပွဲတဲ့အတွက်ဓာတ်ပုံကြိုရရင်မမိုင်လေးဒါမနှစ်ကသူတွေပေါ့နော်ဒါ day မ cookie မနှစ်ကသူတွေအော်ဒီကပါလေအချက်ချက်ကပြန်သွားပြီစပင်းနေရောင်ကြီးနဲ့ဘေးမှာလာရက်နေတက်ကွယ်အော်အေးနေတယ်ဟုတ်တာပဲဝါအစိမ်းကိုကြည့်စိတ်ရဲ့အခုအောင်လဲဆိုတာဒီဇိုင်နာမျိုးမင်းဆိုပေါ့နော်ဒီဇိုင်နာမျိုးမင်းဆို make up နဲ့စပင်ကတော့ချက်ပါဒီနေ့ Academy ပွဲတဲ့အတွက်ဓာတ်ပုံလေးရိုက်တာပေါ့နော်ကဲချစ်စရာလေးအမှတ်တရပါဝတ်စုံရဲ့ theme ကတော့လည်းဆိုတော့ agent ကြည့်လိုက်တာနဲ့စိတ် agent သွားအောင်လို့တော့ရေထဲမှာအပြာရောင်လေးပေါ်မှာပလဲလေးနေပေါ့နော်ဒီနေ့လည်းဆိုအပြာလေးပေါ်မှာပလဲလေးဝတ်ချင်တယ်ဆိုလို့ကိုမျိုးဆိုတာဖန်တီးပေးထားတာပါဒါကတော့မြန်မာမှုပေါ့နော်မြန်မာမှုကြောက်ကလေးတွေရယ်ကနုတ်ကလေးတွေရယ်ပလဲလေးတွေရယ်ပေါ့နော်ရွှေကြည်တိုးလေးရယ်ပါပါတယ်ဒီဘေးနားမှာတော့အဲ့လိုကတောင်လေးရဘယ်လိုဖြစ်သွားလဲအော်ဒီပါလက်စုဖိလိုက်လို့ကတောင်တေးသေးလေးပါတယ်The clock strikes midnight and the blues start to brew. My heart's in pieces and I don't know what to do. I lost my baby and the news is so blue. Now I'm drowning in these midnight blues. The moonlight's mocking me, shining through the blinds. My mind's a mess filled with all these crazy signs. I thought our love was true,
but now it's all declined, leaving me here singing these lonesome lines. I try to smile, but it's all